နဲ့လက်ပြီမယ်နော်ပြီးပြီကအရင်များနဲ့လက်ပြီမယ round တစ်ခုစီမှာ volunteer အနေနဲ့တယောက်ထွက်ရမယ်ထွက်ပြီးတော့10မိနစ်အတွင်းမှာ mission ပြီးအောင်လုပ်ရမယ် mission 1အနေနဲ့ကြတော့စက်သွန်ကြီးကို10မိနစ်အတွင်းမှာအများဆုံးအခွန်ခံနိုင်တဲ့သူကအနိုင်ရမယ်အဲ့ဆိုရင်ကျွန်တော်တို့ဂိမ်းပါဆိုတော့ကျွန်တော်ဒီဖွဲ့တွေကတယောက်ယူရရတယ်တင့်ကြီးလေးစိတ်ရောကောင်းလို့အဲ့ကျွန်တော်ဒီသူကနေပြောဝေးကိုထိခိုက်ထားပါတယ်ဒီနေ့ပါတယ်အားရရှိစတယ် ready အကြံနဲ့တော့ဒီနေ့ပြောပါနော် 2 1 go စကွေးဝေးလို့ဟာလို့ဟာလက်ပြီမယ်နော်ပြီးပြီကအရင်များနဲ့လက်ပြီမယ်ပြီးရလက်ပြီမှာဒါအရင်ကလက်ပြီပါလားလက်ပြီလက်ပြီတော့နော်ရေရှုံးတော့မယ်တော့နေလေပြီးတော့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 mission 2ကတော့နေဂျာစီခွာရမယ်။10မိနစ်အတွင်းနေဂျာစီအများဆုံးခွာနိုင်တဲ့သူအနိုင်ရမယ်။နေဂျာစီကိုလုံးဝကျိုးပဲ့လို့မရအောင်နော်။ပြီးတော့နောက်တစ်ခုကကျတော့လက်တစ်ဖက်တည်းသုံးပြီးတော့ခွာရမယ်။တစ်ဖက်နဲ့လား။တစ်ဖက်နဲ့ခွာရင်သုံးပါ။တစ်ဖက်ကရင်ရှုံးပါ။တစ်ဖက်ကရင်ရှုံး။ဟာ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 ။mission 3ရတော့အရှိရဂျုံမပကံထဲမှာမြေပဲအစ်စ်အလုံး20ဖွက်ထားတယ်10မိနစ်အတွင်းမှာအများဆုံးရှာပြီးတော့တစ်ဖက်ထဲကိုထည့်နိုင်တော့အနိုင်ရမယ်ဒါပေမဲ့တူတွေကိုဘယ်ဘက်ပြောင်းမယ်ပြပါ
ောက်အောင်မာတော့လက်နဲ့တောက်အောင်မာတော့လက်နဲ့တောက်ဖို့လက်နဲ့တောက်ဖို့တော့ဒီဗီဒီယိုတွေကျွန်တော်တို့နေပြီးတော့ဖိတ်ပေါ်လာပါတယ်ခင်ဗျာအားလုံးကြည့်ကြပါစေ